အဲ့လိုမျိုးညာကကျွန်တော်ဒီနေ့ပြောပြပေးခြင်းတဲ့အကြောင်းအရာတော့ဘောနော်ကျွန်တော်တို့ YouTuber လုပ်ဖို့အတွက်ခက်ခဲလာဆိုတဲ့အကြောင်းအရာကိုရှင်းပြပေးသွားခြင်းဖြစ်ပါတယ်။ဒါဆိုရင်ဒီစပြီးတော့မေးတယ်ဘောနော် YouTuber ဘယ်ကနေစလုပ်အောင်လဲ YouTuber ဘယ်ကနေစလုပ်အောင်လဲဆိုရင်ကျွန်တော်တို့ YouTube ဖွင့်ဖို့အကောင့်တစ်ခုတူပါတယ်ပထမဦးဆုံးအနေနဲ့ကျွန်တော်တို့ကချိန်လေးအကောင့်တစ်ခုဖွင့်ရမယ်ချိန်လေးအကောင့်ဖွင့်ပြီးသွားပြီဆိုရင် YouTube ဖွင့်ရမယ်ပေါ့နော် YouTube အကောင့်ထပ်ဖွင့်ရမယ်အဲ့လို YouTube အကောင့်ဖွင့်နေနေရတယ် YouTube မှာပဲကျွန်တော်ရှာလို့ရတယ်ပေါ့နော်ပြီးရင်ဒီ YouTube မှာပဲဗီဒီယိုတင်ဖို့အတွက်ကို profile ကောင်းကောင်းလေးတစ်ခုထားရမယ်နောက်တစ်ခုက cover တော့ကလိုအပ်တယ် cover တော့ကကောင်းကောင်းလေးဖိုတိုတစ်ခုလိုအပ်တယ်ပေါ့နော် cover ကောင်းကောင်းတစ်ခုလိုအပ်တယ်ပေါ့ဗျာနောက်တစ်ခုကဘိုင်လိုအပ်လဲပေါ့နော်ဘိုင်လိုအပ်လဲဆိုရင်အများကြီးမလိုအပ်ပါဘူးကျွန်တော်တို့အတန်ကောင်းတဲ့မိုက်တစ်ခုလိုအပ်မယ်ပြီးရင် quality ကင်မရာကောင်းတဲ့ကင်မရာ quality ကောင်းတဲ့ဖုန်းတစ်လုံးလိုအပ်မယ်ပေါ့နော်အဲ့ဒါဆိုရင်အခုခေတ်ကတော့ဖုန်းတွေကတော့အများကြီးပဲဒီထဲမှာမှဘယ်ဖုန်းတွေအဆင်ပြေလဲပေါ့အဲ့ဒီဖုန်းတွေဘယ်ဖုန်းတွေအဆင်ပြေလဲဆိုရင်ကျွန်တော်တို့ကင်မရာကောင်းတဲ့ဖုန်းနေရဆိုရင် Redmi ဆိုရင် Note 7 Pro လို့နောက်ထပ်တဲ့ model တော်တော်များများကလည်းအဆင်ပြေပါတယ် Note 7 Pro ကတော့အဆင်ပြေပေါ့နော်ကျွန်တော်ရှေ့မှာရိုက်ထားတဲ့တချို့ဗီဒီယိုတွေဆိုလည်းအဲဒီ Note 7 Pro နဲ့ပဲရိုက်ထားတယ် quality ကလည်း 1080p ရတယ်အဲ့လိုမျိုးပေါ့အဆင်ပြေပါတယ် Note 7 Pro လောက်ဆိုရင်ကျွန်တော်တို့ကောင်းကောင်းဗီဒီယိုရိုက်လို့ရတယ်ပြီးရင်နောက်တစ်ခုက editing လုပ်ဖို့အတွက်ကွန်တာလိုမှာပေါ့ကွန်တာကလည်းကျွန်တော်တို့ editing software ကိုနိုင်နေဆိုရင်အဆင်ပြေပါတယ်ပေါ့နော်နောက်တစ်ခုကြတော့ဘာတွေတက်ထားမလဲဘာတွေတက်ထားမလဲဆိုတဲ့နေရာမှာဒီနေရာမှာတော့လိုအပ်ချက်တွေရှိတယ်ဒီနေရာမှာကျွန်တော်တို့ content ကောင်းကောင်းရေးတင်ရမယ်ပြီးရင်ကင်မရာကိုကြောက်လို့မရဘူးကင်မရာကြောက်နေလို့ရင်တော့အဆင်မပြေဘူးပေါ့နော်ဒီထဲမှာမှကိုကကလန်နာလောက်ထားမယ်ကလန်နာမှာမှတပတ်ကိုဘယ်နှပုတ်တင်မလဲပေါ့အဲ့လိုမျိုးတင်တဲ့အပုတ်တင်မှလည်းကွန်တန့်ကိုကောင်းကောင်းရေးထားမှာပေါ့အဲ့လိုမျိုးဆိုရင်တော့ channel ကအဆင်ပြေနိုင်တယ်ပြီးရင်နောက်တစ်ခုကအရေးအကြီးဆုံးပါပေါ့နော်ဒီ channel မှာ copyright မထီးဘူးသူများဗီဒီယိုတွေကိုပြန်ပြီးတော့ကိုကမတင်မိအောင်ကြိုးစားရမယ်ပြီးရင် copyright ကတော့အရေးကြီးရယ်ပေါ့နော် copyright ထီးရယ်ဆိုရင်ဒီ channel ကိုပြတ်တဲ့အထီးကိုဖြစ်သွားနိုင်တယ်အဲကြောင့်တော့ copyright ကိုလည်းအဓိကဦးစားပေးပြီးကျွန်တော်တို့ကကြည့်ရမယ်။နောက်တစ်ခုကဗီဒီယိုတွေကိုဟောပေါ့ topic မတူတာတွေကိုမတင်အောင်။ဥပမာကိုသွားတဲ့လမ်းကြောင်းကိုကောင်းကောင်းသိရမယ်။ကိုကသွားတဲ့လမ်းကြောင်းမှာဥပမာကိုက gaming တင်လိုက်။ပြီးရင်တခြားဗီဒီယိုတွေတင်လိုက်။နောက်ထပ်တခြားဟာတွေတင်လိုက်ဆိုရင်ကိုရဲ့ topic မတူတဲ့ပုံမှာဒီ channel ကပေါ့နော်။ကိုရဲ့ audience လည်းမတူဘူး။ audience တွေကတချို့တွေကြတော့ဒီ channel ကknowledge sharing ကိုသဘောကျလို့ like ပေးထားတာရှိရယ်တချို့တွေကြတော့ဒီ channel က motivation ကောင်းလို့ motivation ကိုကြိုက်တဲ့လူတွေက like ပေးထားတာရှိရယ်ကိုကအဲ့လို motivation နဲ့ knowledge sharing ကြတော့တူတဲ့အတွက်ကကိစ္စတိတ်မရှိဘူးဒီ motivation ပေးရနေမှာပါပဲမှာကိုက gaming သွားတင်ရင်အဲ့ချိန်ကျရင်တော့အဆင်မပြေတော့တာလေးတွေရှိရပါတော့เนาะအဲ့ဒါကြောင့်မလို့ gaming ဆိုရင်လည်း gaming တည်တံ့သွားရမယ် knowledge sharing ဆိုလည်း knowledge sharing တည်တံ့သွားရမယ်အဲ့လိုမျိုးပေါ့ကိုယ့်ရဲ့အဓိက topic ကိုသိအောင်လို့ကြိုးစားရမယ်။နောက်တစ်ခုကဒီအလုပ်တစ်ခုကိုလုပ်ပြီးဆိုရင်တဆိုင်မမတ်လုပ်ဖို့လိုတယ်။လုံးဝစိတ်ထဲကြလို့မရဘူး။အဓိကစိတ်ထဲမကြဘူးတဆိုင်မမတ်လုပ်သွားတယ်ဆိုရင်တော့ဒီ channel ကအောင်မြင်ဖို့ရအများကြီးအဆင်ပြေလာနိုင်တယ်ပေါ့နော်။စိတ်ထဲလုံးဝကြလို့မရဘူး။အဲ့စိတ်ထဲကြလို့မရဘူးဆိုတော့ဘာလို့လဲဆိုတော့ YouTube ကတော့သိတဲ့အတိုင်းပဲအပြိုင်ဆိုင်များရတယ်တယောက်နဲ့တယောက်ကသူ့ထံကတောင်းလို့စူးစမ်းနေတဲ့ platform ဖြစ်တဲ့အတွက်ဒီ platform မှာအောင်မြင်မှုအတွက်ကကိုကအများကြီးစူးစမ်းဖို့လိုအပ်တယ်ပေါ့နော်ကိုရဲ့စူးစမ်းအားထုတ်မှုတွေအများကြီးလိုအပ်တယ်အဲဒါကြောင့်မလို့ကိုကအမြဲတမ်းစူးစမ်းနေဖို့လိုအပ်တယ်ပေါ့နော်အဲ့တော့ဘယ်လိုပြောမလဲခဏလေးနဲ့တော့ဒီ channel တခုကအောင်မြင်မှုကတော့ဘယ်လိုမှအဆင်မပြေဘူးပေါ့မအောင်မြင်နိုင်ဘူးပေါ့ဗျာပြောရင်အဲဆိုရင်ဘယ်ချိန်တော့အောင်မြင်မလဲဆိုတာမေးရရှိရပေါ့အဲ့ဒါကြတော့ကျွန်တော်တို့
content ပေါ်မှာမူတည်တယ်။ content တပုတ်ကကောင်းသွားပြီဆိုရင်ဒီ content တပုတ်ထဲနဲ့လည်းအဆင်ပြေသွားနိုင်တယ်ပေါ့နော်။အောင်မြင်သွားနိုင်တယ်။အဲဒါကြောင့်မလို့ကျွန်တော်တို့ကဒီ content တပုတ်ထဲနဲ့လည်းသူကအဆင်ပြေသွားနိုင်တယ်။အဲ့တော့ဒီ video နဲ့ပတ်သက်လာပြီဆိုရင်တော့တိတ်ချာကျွန်တော်တို့ကလှုပ်ထားဖို့လိုအပ်တယ်ပေါ့နော်။အဲဒါကြောင့်မလို့နောက်တစ်ခုကကြတော့တပုတ်ထင်းနဲ့လည်းအောင်မြင်သွားတာမျိုးကြီးလည်းရှိရပေါ့နော်တချို့တွေကတော့ဒီတပုတ်ထင်းအနေပြီးတော့engagement တွေအများကြီးရောက်ပြီးတော့အောင်မြင်သွားတဲ့အပုတ်တွေလည်းရှိတယ်အဲ့တော့ကြောင့်မလို့ကျွန်တော်တို့ YouTuber လုပ်မယ်ဆိုရင်အဓိကစိတ်ထက်ကြလို့မရဘူးနောက်တစ်ခုက video edit တဲ့အချိန်မှာပေါ့နော်အတန် quality ကအစားဂရုစိုက်ရမယ်ပြီးရင် video ရဲ့ quality ကိုလည်းကိုယ်ကဂရုစိုက်ရမယ်နောက်တစ်ခုကြတော့ကျွန်တော်တို့က content ကိုလည်းဂရုစိုက်ရမယ်ပေါ့နော်ဒီချက်တည်းပြည့်စုံနေဆိုရင်တော့ဒီ channel ကအောင်မြင်မှုအလားအလာအများကြီးရှိရပေါ့နော်ကိုယ့်ရဲ့ audience ကိုလည်းဂရုစိုက်ရမယ်ဒါဆိုရင်တော့ဒီ YouTuber လုပ်ဖို့ခက်ခဲလားဆိုတဲ့ကောင်းစဉ်အောက်ကတည်ကျင်နေမိကုန်နေလည်းတည်သွားတော့ပြီလို့ထင်ပါတယ်အားလုံးပဲအဆင်ပြေကြပါစေကျေးဇူးများကြီးတင်ပါတယ်